ဘုရားဆိုတာ Jesus ပေါ့ကျွန်တော်အခုယုံကြည်သူဖြစ်သွားပြီရင်တော့ဆိုရင်တော့တကြံဆိုရင်ရင်ခုန်တယ်တကြံရောက်တော့မဆိုအာပျော်နေတယ်အာဘယ်ပွဲသွားရမယ်ဘာလုပ်ရမယ်အခုကအဲ့လိုမျိုးတွေတော့တိတ်မရှိပါဘူးပျော်ကြရည်လည်းတိတ်မရှိဘူးဆိုတော့အဲဒီတကြံကိုပေါ့ပေါ့ပါပါလေးတန်တန်ရှင်းရှင်းလေးကုသိုလ်လေးတွေလုပ်ပြီးတော့ပဲဖြတ်တန်ဖို့အစီအစဉ်ရှိပါတယ်ခင်ဗျာဘာကြောင့်ဖြတ်လိုက်တာလဲဆိုတော့ကျွန်တော်အဲ့လိုတည်ငြိမ်သွားရလဲပါတယ်ပြီးတော့ဖျားနဲ့တွေ့သွားရလဲပါတယ်ကျွန်တော်ပြောင်းလဲခြင်းနဲ့ပေါ့နော်ပြောင်းလဲခြင်းနဲ့ကျွန်တော်တစ်နှစ်တက်တစ်နှစ်ပို့ပို့ပြီးကြီးလာတယ်တစ်နှစ်တက်တစ်နှစ်ပို့ပို့ပြီးတော့ရင်းချက်လာတယ်ဒါပေမဲ့ကိုယ့်ဟာကိုပြန်ပြီးတော့ဟောဒီလိုမျိုးတွေကအပျော်အပါးတွေအခြားလှုပ်ခတ်မှုတွေဒီလိုမျိုးတွေကကိုယ့်ဟာကိုပြန်မထိန်းနိုင်အောင်ဖျားနဲ့တွေ့သွားတဲ့အချိန်မှာကျွန်တော်စိတ်ကနောက်တစ်ယောက်ဖြစ်သွားတယ်ပြောင်းလဲသွားတယ်ကျွန်တော်ကိုယ်တိုင်ပြောင်းလဲတာမဟုတ်ဘူးဖျားကပြောင်းလဲပေးတယ်အဲ့တော့ကျွန်တော်လုံးဝနောက်တစ်ယောက်ဖြစ်သွားတယ်ဟိုအရင်တော့ဆိုရင်ဒီလိုမျိုးပြောင်းဟိုငါပြင်လိုက်နိုင်တယ်ဆိုရဲအခိုက်အတန့်လေးတွေရှိတယ်ဒါပေမဲ့အကြိုက်ကြီးမဟုတ်ဘူးအကြိုက်ကြီးမပြင်နိုင်ဘူးဩကဲရှောင်းလိုက်ဟိုမလုတော့ဘူးဒါရေအပြင်လည်းမသွားတော့ဘူးအပြင်လည်းမထွက်တော့ဘူးကွာပျော်ပါးရေလည်းမလုတော့ဘူးရက်တွေလည်းမတောက်တော့ဘူးစီးလည်းမချတော့ဘူးကွာဘာညာဆိုပြီးတော့ဆိုရဲအချိန်ကတလားနှစ်လားလောက်ပြီးပြန်ပြီးတော့ဒါရင်နဲ့ပြန်လေပတ်မိတာပဲဒါပေမဲ့အခုအချိန်မှာကျွန်တော်လုံးဝကင်းစင်သွားနေနိုင်သွားတယ်ဒီလိုမျိုးအဲ့လိုအရက်တို့ဟိုဗီယာတို့ကထက်တခြားဟိုညင်နွမ်းနေတဲ့ဟိုအရာတွေလည်းရှိသေးတယ်ပေါ့နော်လူငယ်ဆိုတော့လည်းရှိတယ်ရှိတဲ့အတွက်အဲအဲ့လိုမျိုးတွေကအခုချိန်မှာလုံးဝကင်းစင်သွားတယ်ဟုတ်တယ်ပြောရတယ်တော့ဟုတ်ပါပါတော့လို့ခင်ဗျဟုတ်ကဲ့ဒါတော့ကိုယ့်ပြန်ပြီးတော့အမှန်ပြန်ပြီးခေါ်အားပေးသွားဖျောင်းဖျောင်းဆိုတာကဘလို့ဖျောင်းလို့ပါအဲ့ဒါလည်းကျွန်တော်တစ်ချက်လောက်ပဲဖျောင်းဆိုတာဘာလို့သူကဖျောင်းဆိုတာ Jesus ပေါ့ကျွန်တော်အခုယုံကြည်သူဖြစ်သွားပြီ။အဲဘာလို့ပြန်ပြီးတော့ပြောင်းလဲဖို့ခွန်အားပေးလဲဆိုတော့ကျွန်တော်အရင်တော့ကျွန်တော်မှန်တယ်တိုးထင်နေတဲ့အရာတွေကမှားနေတယ်ဆိုတော့အခုအချိန်မှာအမှန်တိုင်းသိမြင်ပြီးတော့မပြောင်းလဲနိုင်တဲ့အရာတွေကပြောင်းလဲနိုင်သွားတာလူတိုင်းမှာရှိတယ်ဗျာအခုမှလည်းရှိမှာပဲမားတယ်မားမှန်တော့သိနေတယ်ဒါပေမဲ့မပြောင်းလဲနိုင်တဲ့အရာတွေရှိတယ်လူတိုင်းမှာရှိကျွန်တော်မှလည်းရှိဒါပေမဲ့အဲ့လိုမပြောင်းလဲနိုင်ဘူးမားမှန်သိနေတယ်ဆိုတဲ့အရာကြီးတွေကျွန်တော်အခုပြောင်းလဲနိုင်တယ်ဘယ်ရည်ဖြစ်ဘသူမှလာလုပ်ပေးလို့မဟုတ်ဘူးဗျာကိုယ့်ဟာကိုယ်နောက်တစ်ယောက်ဖြစ်သွားကိုယ့်အတွက်ဆိုဘယ်ဓာရီဖြစ်မလဲကျွန်တော်အတွက်ဆိုရင်ဘယ်ဓာရီဖြစ်မလဲဆိုခုနကအဲ့လိုမျိုးအရက်တောက်တာတော့ဘီယာတောက်တာတော့အဲ့လိုမျိုးကိစ္စမျိုးတွေရှိမယ်အဲကောင်းမလေးကိစ္စမျိုးတွေရှိမယ်အရင်တော့အထားပါတော့ရည်သားတွေတယောက်ပြီးတယောက်တွဲမယ်ပေါ့ဥပမာဗျာတွဲတယ်လို့ပြောရမှာမဟုတ်ဘူးเนาะတွဲတယ်ဆိုရင်အခုအချိန်မှာအဲ့လိုမျိုးလုံနေတာအတိပဲမဲနေတယ်တည်ရအတိပဲမဲနေတယ်ဒါကြီးကဟိုကိုယ့်အတွက်ကကိုယ်စိတ်ခံစားကြတော့အဆင်ပြေပြေပေမဲ့သူများသားသမီးအတွက်အဆင်မပြေဘူးဆိုတော့စိတ်ခံယူချက်တွေအတိအမြင်တွေ mindset တွေကအဲ့လိုချိန်သွားပြီးတော့ကျွန်တော်နောက်တစ်ယောက်ဖြစ်တယ်မတော့တော့ဆိုတော့တဲဆူရောဟူဆိုတာအဲ့လိုမတော့ပြတ်တော့တာတော့ပြတ်တယ်ဆိုလဲကျွန်တော်သူတို့ ਨੇ ကအရင်တန်းတော့ပြတ်တယ်ဒါပေမဲ့အရင်တော့သူများဘီယာတောက်တယ်ဆိုရင်ကျွန်တော်အရက်တောက်ဒါပေမဲ့အခုအချိန်မှာသူတို့ ਨੇ တော့လဲတော့တယ်ဒါပေမဲ့ကျွန်တော်ဂျူးစ်ပဲထိုင်တောက်နေဒီခါလေးကြာရင်လဲအရင်တော့လှုပ်ခတ်နေတဲ့အချိန်တွေတုန်းကလဲဒီလိုမျိုးအချိန်ဆိုတာရှိတယ်ဥပမာဂျင်းမစော့နေတာတို့ပါလို့ဆိုရင်ငါဒီညကအရက်တောက်လို့မရဘူးဘီယာတောက်လို့မရဘူးအဲ့အချိန်မှာဂျူးစ်တောက်တယ်လေအဲဒီလိုမျိုးတော့ရှိတာပေါ့ဒါပေမဲ့အခုနောက်ပိုင်းမှာတော့ဘာရေချောင်းမှမဟုတ်ဘာချောင်းမှမဟုတ်ကိုယ့်အကူမတောက်ချင်လို့မတောက်တော့ဒါကြီးကိုကောင်းတယ်လို့မမြင်တော့ဘယ်လိုမျိုး effect တွေကပြန်ဖြစ်လဲဆိုတော့ထူးထူးဆန်းဆန်းကိုကောင်းတဲ့အရာတွေအများကြီးဖြစ်လာနောင်တရငါသာအရင်တော့ဒီ key ကိုတီးခဲ့တယ်ဆိုရင်ငါအရင်တည်းကဒီလိုမျိုးလိမ်မာတာပေါ့ကွာအရင်တည်းကပြောင်းလဲတာပေါ့ကွာသိရမလားအခုချိန်မှာငါဒီလိုမျိုးလေမာရငါတော်တော်နောက်ကျသွားပါလားဆိုပြီးတော့နောင်တရဘာကြောင့်လဲဆိုတော့အဲ့လိုမျိုးလေမာဆိုတော့ကိုယ့်ကိုလေမာမဟုတ်ဘူးเนาะသူ့အလိုလိုလေမာသွားတယ်သူ့အလိုလိုပြောင်းလဲသွားတဲ့အရာတခုကကျွန်တော်တို့ကကောင်းတဲ့အရာတွေကဘာဖြစ်လဲလဲဆိုတော့ကျွန်တော်မိသားစုပို့ပြီးတော့အချိန်ပေးပြစ်လာတယ်ကျွန်တော်လူတွေကြားရဲသွားရင်အရင်အထပ်ပို့ပြီးတော့ respect ပေးလာတယ်ခံရတယ်ပြီးတော့အလုပ်တွေအများကြီးကျွန်တော်လှုပ်လာရတယ်ဟုတ်စိတ်တန့်သွားတယ်ဗျာသိလား
ဟိုဟိုဘယ်လိုပြောရမလဲငါလူတွေအပေါ်ကိုစိတ်ကောင်းစိတ်နာကောင်းနှလုံးသားမြင့်မြတ်တဲ့နှလုံးသားနဲ့ငါဆက်ဆက်နေပါလားဆိုတော့စိတ်ကွန်ဖီဒန့်အပြည့်ရှိသွားတယ်အဲ့ဒါပဲယာနေမှမတူဘူး